အဲရောင်းဝမ်းတာပါလေကြိုးစားမှုရထင်ခဲ့တော့ပေါ့အဲစေမမနည်းနည်းပါပါမားလာရင်းနိုင်လည်းရှိရရှိမှာပေါ့ဒါလည်းတချင်းမှုကပေးတဲ့ဆိုချင်းကောင်းချင်းကိုခံရတာပေါ့ဒါတော့လေဒီကနေ့ဒါနဲ့ပတ်သက်ပြီးတော့ဆရာတွေပြောဦးတယ်နော်ဟိုတချင်းတစ်ပုတ်လုံးရှင်နဲ့ရောက်သွားဖို့အတွက်ကိုတချို့အမားနည်းနည်းတွေရှိနေတော့မှအရင် save မဖြစ်နဲ့အဲ့တော့ Socran ရဲ့ရှင်ပြိုင်မှုနဲ့ပတ်သက်ပြီးပြောခဲ့တာလားမသိဘူးကျွန်တော်ကြားရတာမရှိသေးတယ်အဲ့တော့မုတ်ကိုဦးစားပေးကြတော့ဟုတ်တယ်ဟုတ်အဲ့တော့အဲ့ဘွယ်ညမှာတော့ကကိုဘာတွေမှန်ခဲ့လို့ထင်လဲဒီလိုမျိုးဒီအခြေအနေထိရောက်လာအောင်လို့ဘာတွေမှန်ခဲ့လို့ထင်လဲဘာလို့ဆိုတော့ကိုကိုသုံးသက်ဖို့ကတော့အများကြီးအရေးကြီးတယ်လေဒီ show မှာဆရာတွေပြောခဲ့တဲ့အတိုင်းပဲဒီပွဲမှာ top 3ပါခဲ့ပေမဲ့ကိုကြောင့်ကိုမသိပဲနဲ့အရွေးမှားခဲ့ဆိုလို့ရှိရင်နောက်ပွဲကျလို့ရှိရင်အာ bottom 3နဲ့ဖြစ်သွားနိုင်ပြည့်ဆိုတော့အဲ့တော့ကိုကိုကိုပြန်သုံးသက်ပြီးလိုက်လားဘာချက်တွေမှန်ခဲ့လို့ထင်လဲအဓိကတော့ပထမဦးဆုံးတော့ကျမ်းမာရေးတမရတရားကြီးဆိုင်ရတယ်။အဲဆိုတော့တယောက်တည်းတယောက်ချင်းပြန်ရတာဒီ14ယောက်စပြိုင်ပြီ။အရေးအကြီးပါ යි ။နည်းနည်းလေးမှပေါ့လို့မရအောင်။ပြီးတော့တချင်းရွေးတာ။ပြီးရွေးခဲ့တဲ့တချင်းကိုကိုနဲ့အောင်ကိုကြဖြစ်ဖို့ဒီလိုဟိုကိုပြင်ဆင်ခဲ့ရတာရှိတယ်လေ။ဟုတ်ကဲ့။အဲပြင်ဆင်ခဲ့မှုတွေလည်းဟိုအများတန်းဟိုထပ်ခါတယ်လည်းပြင်ဆင်ခဲ့တော့လေ။ဒီအခြေအနေရောက်လာတော့ထင်ပါရဲ့။